အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ခင်မဖြစ်သူရဲ့ဘိုက်တဲကဘေဘီလေးရဲ့နဲ့အတူပထမဆုံးကောင်းဆောင်မင်းသမီးတင်ရိုက်တဲ့ပွဲကိုတက်ရောက်ခဲ့တဲ့ဘိုးကြာပြုခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဘူဂျာဘူခင်ကမြန်မာတနိုင်ငံလုံးကပြည်သူတရားချက်ကို MRD ဖို့ရုပ်တံဇလန်းတွေတွေကနေတစင်းသိမ့်ပိုင်နိုင်ခဲ့တဲ့နှုတ်ပညာရှင်တယောက်ပေါ့ခင်ဗျာဘူဂျာဘူခင်ပါဝင်တရုတ်ဆောင်တဲ့ရုပ်ရှင်စကားတွေဟာပြည်သူတွေကြမှာနမည်မကြည့်တာမရှိရလားအောင်မြင်ခဲ့တဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်ဘူဂျာဘူခင်ကလူငနဲ့လာအနေငယ်ကရုတ်တရက်မင်္ဂလာဆောင်သွားရင်ဝေဖန်မှုများစွာကြားကအိမ်အောင်ရေကိုအခုချိန်ဒီအကောင်းဆုံးထင်းထင်းထားနိုင်နေသူပေါ့ခင်ဗျာဘူဂျာဘူခင်ကသူ့မရဲ့ဉာဏ်ပညာလှုပ်ရှားမှုလေးတွေခင်မွန်းနဲ့အတူအချင်းကုံဆုံးနေတဲ့အကြောင်းလေးတွေကိုအမြဲတင်ပြလေးရှိသူပေါ့ခင်ဗျာဘူဂျာဘူခင်ကပထမဆုံးခေါင်းဆောင်မင်းသမီးအနေနဲ့ကကြီးခပ်ပွေရုပ်ရှင်စကားကြီးမှာလွန်ပိုင်းရှင်မွေးလာထွန်းထွန်းထွန်းနဲ့အတူပါဝင်ပြုတ်ဆောင်ထားတာပဲဖြစ်ပါတယ်ဘူဂျာဘူခင်ကအခုဆိုရင်တော့သူ့မရဲ့ပထမဆုံးခေါင်းဆောင်မင်းသမီးအဖြစ်ပါဝင်ပြုတ်ဆောင်ထားတဲ့ရုပ်ရှင်ကားကြီးဂျုံတင်တဲ့ပွဲကိုတယောက်ရင်ခင်မူးဖြစ်သူအပြင်ဘိုက်တက်ကကလေးလေးနဲ့အတူပွက်တက်ရတဲ့ခန်းစားချက်တွေအပြင်အမှုပညာအလုပ်တွေရနာတော့မယ်ဆိုတဲ့အကြောင်းပြောပြခဲ့တာပေါ့ခင်ဗျာပိုချာပြုခင်ဟာဒီကကညီမအတွက်ပထမဆုံးခေါင်းတော်မိနီမီဖြစ်ရိုက်ရတဲ့ကားလေးပါပြီးခဲ့တဲ့ဖေဖော်ဝါရီလကရိုက်တယ်ပြီးတော့နောက်လပိုင်းမှာပဲယုံတင်တယ်ယုံတင်နေဆိုတော့ကြားထဲမှာအကြကြီးလဲမဟာဘူးပေါ့ခင်ဗျာအခုလိုမျိုးမြမြယုံတင်သွားတဲ့အတက်လဲအရန်ဝင်တာတဲ့ပြိတ္တတွေနဲ့လဲစုံနေနော်ကိုဝင်ရှိနေရတဲ့ယုံတင်ပွဲလေးတက်ဖြစ်သွားတာပါအမတရားကဘာတွေရှိလဲဆိုရင်တော့အဲ့တော့ကပုံပွားမှာရိုက်တာပေါ့နွေရသည်ကြီးရဲ့တာဆိုတော့အရန်ဘူးလဲရှင်ဝေးလာကတငယ်ချင်းဆိုတော့ရင်းနှီးပြီးတာပါကျန်တဲ့မင်းသားနှစ်ယောက်ကတော့အခုမှဆက်ရဲဘူးတာဆိုတော့သူတို့ကတော့လိုက်မှာအောင်ကြိုးစားရတာပေါ့ကိုထုံတို့ဆိုရင်ညမငငယ်တဲကအရန်အပီရတာဆိုတော့သူကအရန်လက်တော်တော့ကိုကလည်းဒရမာကားတွေပဲရိုက်ဘူးတာတခါမှဟာတာကမရိုက်ဘူးတော့ပထမဆုံးရိုက်ကူးတဲ့ဟာတာကဆိုတော့တောင်းတောင်းကြီးဖြစ်နေမှာတော့စိုးရိမ်တာပေါ့နော်ကိုကဆေးရမနေရကတရုတ်ဆောင်ရတော့ညမဝတ်စုံလေးတွေကအစားအပြင်းအစင်လေးတွေဆုံးသေချာလေးကယူဆိုင်ခဲ့ရပါတယ်ကိုဝင်လေးရနေတော့ခီးကြကြီးထွက်မှဆိုရင်ကျမကြီးထိခိုက်မှဆိုလို့ခီးလည်းမထွက်ဘူးပွဲလေးဆိုလဲညင်တာများတယ်ဒါကတော့ကိုရိုက်ထားတဲ့ရုပ်ရှင်ပွဲလေးဖြစ်နေတော့ပွဲလေးတက်ဖြစ်သွားတာပါပွဲပြီးရင်တော့ပြန်ရမယ်မန္တလေးမှာတော့စီးပွားရေးလေးရှိတာလွတ်ထားလို့မရဘူးတချင်းတွေတော့ဆက်လုပ်ဖို့ရှိတယ်ဒီစကားပြီးရင်တော့တချင်းတစ်တပုတ်ထုတ်ဖို့ရှိတယ်တချင်းပဲတောက်လျှောက်လုံးဖြစ်သွားမှဘာလို့လဲဆိုတော့အမျိုးသားကလည်းရုပ်ရှင်ရိုက်တာပြင်မယ်နော်ရုပ်ရှင်နဲ့ဆိုင်ရင်တချင်းကြတော့သူလဲဝါသနာပါတော့တချင်းဘက်ကပဲဆက်ပြီးလုပ်ဖြစ်ဖို့ရှိပါတယ်အခုကကြတော့ပြောင်းလဲလိုက်တဲ့ဆိုတာထက်အိမ်တော်ကကြသွားတာကိုဝင်လေးချက်ချင်းတိုင်းလိုက်တာဖြစ်တဲ့အတွက်အမှုပညာအလုပ်ကနားမဖြစ်မဲ့ဆိုတဲ့ပုံစံဖြစ်သွားပြီ။ဘာလို့လဲဆိုရင်ကိုရဲ့ကျမရဲ့အချင်းတွေကလည်းရှိသေးတယ်။ဒီကားလေးကကိုရဲ့ပထမဆုံးခေါင်းဆောင်မင်းသမီးအနေနဲ့ရုပ်ရှင်ကလည်းဖြစ်တဲ့အိမ်တော်ကြပြီးကမှပဲယုံတင်လိုက်တယ်။ဘာပို့ထူးကြတော့လဲဆိုရင်အစားကစိတ်ကူးရင်တာပေါ့။ငါကလေးယုံတင်ငါဘလို့ပွဲတက်မယ်ပေါ့အခုဆိုရင်တော့ဘိုက်ထဲကကလေးလေးနဲ့ဘီနာကယောက်ျားနဲ့ပွဲတက်ရတာဆိုတော့နည်းနည်းတော့ထူးဆန်းသွားတာပေါ့ဆိုပြီးပြောလာခဲ့ပါတယ်ပူကြပူခင်ကကိုဝင်နှစ်လရွယ်ရတဲ့အချိန်မှာကောင်းကောင်မင်းသမီးအဖြစ်ရိုက်ထားတဲ့ကာယုံတင်ခင်မိုးနဲ့အတူတူမန္တလေးကဆင်းလာပြီးဒုက္ခတကပွဲတက်ခဲ့တယ်ဆိုတာပရိသတ်တွေလည်းသိပြီးသားဖြစ်မှာပါပူကြပူခင်ကတခါမှခင်မိုးနဲ့ကိုဝင်နဲ့ပွဲမတက်ဘူးတာကြောင့်ထူးထူးခြားခြားခံစားရတယ်ဆိုပြီးမိခင်မေတ္တာပြင်းနဲ့ပြောခဲ့တာပဲဖြစ်ပါတယ်ပူကြပူခင်ကလက်တော်မှာခင်မိုးဖြစ်သူအွန်လိုင်းမှာတင်ထားတဲ့ကိစ္စတွေကိုလိုက်ဖြေရှင်းရင်းပရိသတ်တွေရဲ့ဝေဖန်ပြောဆိုခံရသူဖြစ်ပြီးအိမ်တော်ကြီးကိုလည်းဝေဖန်ပြောဆိုမှုများစွာကြားတဲ့ကလူများအကြအောင်တာယာတီထောင်ထားနိုင်သူပဲဖြစ်ပါတယ်